ဒါပြက်ပြက်သားသားစရက်နေချက်ကစရက်ပြီအဲ့ဒါမျိုးတွေသူတို့လည်းရက်လာတယောက်စဖို့ပဲလို့တာဒိုမီနီဆိုတာကဒါပဲတယောက်စပြီးတန်းမှုပါတာမှာဩကိုရီးယားတော့လုံးနေငါတို့လည်းပါလို့ရပြီပေါ့ဒိုတီမောငါတို့မပါရင်ကိုရီးယားနဲ့တစ်စင်ပြောခိုင်းမှာပေါ့ဟာ EU ကငါတို့ကပါလို့မကောင်းဘူးဟိအဲ့တော့ငါတို့ချက်ကိုငါတို့ကိုစားခံလာမှာချက်က EU နိုင်ငံမယ်လေဒါမျိုးတွေပေါ့ကျွန်တော်ပြောစင်တာဟိုဩဒီဩစီယားဆိုလည်းဩစီယားမို့လို့ပေါ့ကနေဒါဆိုလည်းကနေဒါမို့လို့သူတို့နိုင်ငံရဲ့ policy ဘယ်လောက်ရှိရှိကျွန်တော်တို့ကအားလျှော့စရာမရှိဘူးရသည်မအမျက်ပဲကျွန်တော်တို့ဒီဘက်ပေါင်းဆောင်ကစီရင်နေရမှာကျွန်တော်တို့ဒီသာသာရရာမြန်မြန်ဆန်ဆန်တဲ့ကိုသွားရမှာဘာဖြစ်လို့လဲကျွန်တော်တို့ကနိုင်မဲ့ပွဲလေနိုင်မဲ့ပွဲကိုလူတိုင်းဝင်သွဲနေတာနိုင်မဲ့ပွဲဒီပွဲကဘာဖြစ်လို့လဲတချို့သောကိစ္စတွေကကိုတော်လုံးကြီးပဲမဟုတ်ဘူးခင်ဗျာသူတို့ညံ့လို့ဖြစ်တာဒါယူယူသားသားပဲပြောမှာကျွန်တော်တို့အရင်တော်လို့လေနိုင်လို့မဟုတ်ဘူးဒါတော့နိုင်လာမို့သူတို့အတော့မချလို့နိုင်ဘူးသူတို့ရဲ့လုံပုံကိုစဉ်းစားဖို့နေပြောချင်တာကဒီကလေးတွေကိုသူတို့ကကလေးလို့ပြောရဆိုဒီကလေးတွေကိုသူတို့ရဲ့မိဘတစ်ဖွဲ့သူတို့ကောင်းကောင်းဆက်ဆံလိုက်တမျိုးဖြစ်မှလေသူတို့အဲ့လိုမဆက်ဆံမဲနဲ့ကရတော်ကစနိုက်ပါကြီးနဲ့ချိန်တာသူတို့အပြစ်လေသူတို့ကြောက်ဖြစ်တာသူတို့ရဲ့လုံရက်ကြောက်သူတို့ကြာဆုံးမှာကျွန်တော်တို့ပြည်သူတွေကြောက်လေပါတယ်ဒါပေမဲ့သူတို့လုံရက်ကြောက်သူတို့ကြာဆုံးမှာသူတို့ရဲ့လုံရက်ဒီသူတို့ဒီကြာဆုံးကံဤတိုင်းကြီးအမားတွေလုံနေတာအခုလေတောက်လျှောက်အမားလုံနေတာသတင်းစာရှင်းလို့ပဲဆိုတာတကယ်ဟာသားကြီးပဲအခုတရားစီရင်စနစ်တွေဒေါ်စန်းစုရဲ့တရားရုံးတွေကတကယ်ဟာသားကြီးတပတ်ဟာသားကြီးပဲလူတယောက်ကိုအတင်းချက်ဖမ်းချုပ်တာပြီးမှ3လဖမ်းချုပ်တာပြီးစိတ်ကြိုက်လုပ်တာပြီးဘယ်နေရာမှာဖမ်းချုပ်တာမှမသိတဲ့လူတယောက်တက်တည်ထွက်ခိုင်းနေဆိုတဲ့ဘယ်ကဘာမှဘယ်သူမှလက်မခံဘူးမမလက်ကိုမခံတော့ဘူးဒီတက်တည်ကို credit လို့ပြောတော့တက်တည်ဖြစ်ခွင့်ကိုမရှိတော့တာဒါမျိုးတွေပေါ့အဲ့ဒါကသူတို့ကဟိုကလေးကစားတယ်လို့ဟိုဘယ်လိုပြောမလဲပေါကားကြိုက်တယ်လို့ပြားစားတိုက်တယ်လို့ဟိုဒီနောက်ပိုင်းဆက်တွေရိုက်တယ်လို့ရိုက်နေတာသူတို့မှာပေါကားရိုက်နေတဲ့အဆင့်ပဲရှိတာကျွန်တော်တို့မှာနိုင်ငံတကာအဆင့်ကြီးရိုက်နေတဲ့ရိုက်တာတွေပေါ်နေပြီဇန်ခီတို့လည်းများလေရှိတယ်ရိုက်နေတဲ့အဆင့်တွေကျွန်တော်တို့မှာရှိနေပြီအဲ့ဒါနဲ့တော်တဲ့နိုင်ငံတကာအဆင့်ကြီးကားတွေကို NUG ကရိုက်တော့မှာရိုက်ဖို့လဲစူးစမ်းနေဒါပေမဲ့ NUG ဆိုတဲ့နေရာမှာ NLD မဟုတ်ဘူးနော်အဲ့လိုရိုက်နိုင်ဖို့တကဘာလုံးကဝိုင်းပြီးတော့အုပ်ကြံဉာဏ်ပေးနေပြီအဲ့တော့အားလုံးဒီ broader ကြည်ကြည်ပြတ်ပြတ်ကျွန်တော်တို့စဉ်းစားပြီးဆိုရင်ကျွန်တော်တို့ကနိုင်မှာအုံနုံချင်းရှင်ပါခင်ဗျာကဘာကြီးကအုံနုံသာတဲ့လူစားနေတာအမေရိကန်လည်းလူလေပဲလူလေကြလို့ကဘာကိုသူအုပ်ချုပ်လို့ရနေတာပေါ့UK လည်းလူလေပဲလူလေကြလို့သူတို့ကဘာကိုကိုလိုနီလုပ်နိုင်တာပေါ့စပိန်လည်းတစ်ခေတ်တခါကလူလေပဲဒတ်လည်းလူလေပဲကဘာကိုလုပ်တာပေါ့မလေတဲ့လူကဘာသူလဲဂျာမနီဂျပန်ဒီချာစင်းသားကြီးနော်တမိုင်းကစကားပြောတာဟိုလူတွေကသူတို့လိုဂျပန်တို့လိုဂျာမနီမလုပ်ဝါဘူးဒါပေမဲ့အဲ့လုံရနေဆိုတဲ့သူများနိုင်ငံကိုလူကြီးတို့ကတတိယသူတို့ကဘာမှဆရာဖြစ်နေတယ်ဟိုလူတွေကသူ့နိုင်ငံနေသူဘယ်မှလက်သွားတာမဟုတ်ဘူးဂျပန်လည်းအတူတူပဲဂျာမနီလည်းအတူတူပဲဒါပေမဲ့လူအများလက်မခံနိုင်တဲ့ကိစ္စကိုသူကသူသွားလုပ်လိုက်တဲ့အတွက်ဒီနေ့သူခံစားလိုက်ရတာအဲ့ဒီမျိုးလမ်းကြောင်းကိုအခုကျွန်တော်တို့ကြောပိုက်ကြီးကတော့ယူနေတာဂျာမနီကိုတော့ယူတာသူကအင်္ဂလန်အင်္ဂလိပ်လူမယွေးဘူးအမေရိကန်ကိုမယွေးဘူးပေါ်တူဂီလိုသူမယွေးဘူးဒတ်လိုသူမယွေးဘူးစပိန်လိုမယွေးဘူးဟိုလူတွေကလယ်လာမှာအုံနောက်နဲ့သာပြီးကဘာကြီးကိုသူများနိုင်ငံကိုကြုံလိုက်လို့ထားပြီးမှကဘာမှသိနံပါတ်1လူသူတော်ကောင်းတွေလုံနေတာတရုတ်မလဲဘူးတရုတ်လည်းလဲမဲ့တည်းနဲ့မလဲဘူးသူကြီးပွားချမ်းသာလာပြီးတော့ဒီဘက်နိုင်ငံတွေကပေးတဲ့ပုံစံနဲ့ပုံသားတဲ့ပုံစံနဲ့သူစီးရုံးရင်ချင်းတဲ့နိုင်ငံတွေသူ့ဘက်ပါလာမှာဟုတ်သူကအဲ့လိုမဟုတ်ပဲနဲ့သူကိုယ်တိုင်ငါကိုအရင်ရှင်ပုံစံနဲ့လက်ဝကြီးအုပ်ချင်တဲ့ပုံစံအခုကအရင်ရှင်နိုင်ငံတွေကသူများနိုင်ငံကိုအရေးရှင်လုပ်တဲ့ခင်မဟုတ်တော့ဘူးတသားရရသွားနေတဲ့ခင်မှာတရုတ်နိုင်ငံကသူကိုယ်တိုင်ကျုံလို့ခံထားပြီးမှသူကိုယ်တိုင်သူများရဲ့အသိခံတိုင်းမှာအခုကသူအရေးရှင်စိတ်ထဲနဲ့သွားပြန်လို့တဲ့ခါကျတော့ကဘာကြီးကသူ့ကိုလက်မခံတာပြောချင်တာကအုံနောက်ပြောင်းသွားတာအတွေးခေါ်ပြောင်းနေတာကိုတရုတ်နိုင်ငံလည်းမသိလိုက်တာအမှန်တရုတ်နိုင်ငံကသူ့ရဲ့အခုကြီးပွားချမ်းသာမှုနဲ့သူ့ရဲ့ဒီကျွေးဝတဲ့တဏ္ဍာနဲ့ကဘာကြီးကိုတကယ်လွှမ်းမိုးနိုင်တယ်ဒါပေမဲ့သူသွားနေတဲ့ပုံစံဒီအရေးရှင်ပုံစံသွားနေတာအမေရိကပဲသတင်းတစ်ခုပါလာတယ်တရုတ်နိုင်ငံမှာအင်တာနက်ဥပဒေကိုတည်တည်ကျပ်ပြဋ္ဌာန်းတော့မှာပြောချင်တာကနိုင်ငံသားသတင်းတောက်ပြီးအားလုံးကိုမောင်းထုတ်တော့မယ်သဘောရှိတယ်သူဒီအာဏာရှင်အစ်စ်ကိုပြန်သွားနေတယ်ပြီသူတို့စဉ်းစားဖို့စဉ်းစားနည်းကိုကသူတို့ကိုသူတို့ကြဆုံမှုလုပ်နေတာအမှန်သူရဲ့ဒဏ္ဍာရင်ရတယ်အခုသူဆက်ပွင့်သွားပြီးတော့စင်ရတဲ့နိုင်ငံကိုအနောက်နိုင်ငံလို့တို့လို့အကူအညီတွေပေးဘာမှအစာချုပ်တွေအစာနဲ့မချုပ်နဲ့သူတို့ပဲအစာလုပ်ပြီး
အဲ့ဒါမှသူဒီမိတ်ဆွေနိုင်ငံရှာလို့ရတယ်ဒါပေမဲ့သူအဲ့လိုမရှာခဲ့ဘူးမမပြေလည်းသူအဲ့လိုမရှာဘူးအခုပြောချင်တာကတရုတ်နိုင်ငံကြီးဒီချိန်မှာကျွန်တော်ပြောတဲ့ပုံစံနဲ့ပြောင်းချင် NUG ကိုဒီချိန်သူဖိမရတော့မှာ NUG ကိုသူ support လုပ်လိုက်ရမှာ NUG ကိုသူလိုချင်တိုင်းထုတ်ပေးလိုက်ရင်မမပြေ NUG နိုင်တဲ့နေ့တရုတ်နိုင်ငံဖြစ်ပြီပေါ့အဲ့လောက်ကြီးသူတို့အတွေးကောမသွားဘဲနဲ့ငကူအတွေးကောအဟောင်းတွေနဲ့ပဲတရုတ်ကသွားနေတာဂျာမနီအဲ့လိုလုပ်ခဲ့တဲ့အတွက်ကမ္ဘာမှာဥပါဖြစ်သွားတယ်ဂျာမနီကမ္ဘာမှာဘယ်နိုင်ငံမှတမသိလဲဘူးဒီဥရောပလေးကတည်းကနေဥမာအင်္ဂလန်ဆိုတဲ့နိုင်ငံကသူ့နိုင်ငံကမိုင်နာထောင်လောက်ဝေးတယ်ဗမာနိုင်ငံကလာသိနေတယ်ဒါပေမဲ့ဒီနေ့ဒီအင်္ဂလန်က AC ပဲအုံနောက်ချင်းกว่าတယ်ကြစ်သုံးပုံချင်းกว่าတယ်ပြောချင်တာကသူတို့ရဲ့လူရဲ့ကြောင့်သူတို့ကြဆုံးတာဂျာမနီကြဆုံးသွားတာဂျပန်ကြဆုံးသွားတာဂျပန်လည်းသူ့မှာအာရှသူတို့အရင်ကြွေးကြော်ခဲ့ပါတယ်ကွန်ပျူတာလိုလည်းကအာရှလူမျိုးတန်းတူရေးလာမိဘူးအဲ့ဒီဥစ္စာနဲ့သွားခဲ့ပြီဗဇက်ကသွားပြီတကယ်တမ်းကျတော့သူရောက်တဲ့နိုင်ငံမှာသူအင်္ဂလိပ်ကိုသူမောက်ထုတ်ပေးလိုက်တယ်ဗမာနိုင်ငံမှာဒါပေမဲ့သူကောင်းကောင်းမဆက်ဆံပါလားမဆက်ဆံမဲနဲ့အင်္ဂလိပ်ရဲ့ဆိုးတဲ့စနစ်ကိုဆက်ဆံလိုက်တော့သူဒီကြဆုံသွားတာပဲအဲ့တော့အင်္ဂလိပ်ကအစင်ပေါ်ရောက်သွားတာအင်္ဂလိပ်ဘယ်လောက်စင်ပေါ်ရောက်သွားလဲဆိုရင်သူအုပ်ချုပ်ခဲ့တဲ့နိုင်ငံတွေကပဲဒဏ္ဍာဟာယအဖွဲ့ဆိုပြီးဒီနေ့ထိသူ့ကိုအာကိုနေရတာအော်စတြေးလျနိုင်ငံကနေဒါနိုင်ငံစအင်္ဂလိပ်ကိုအာကိုနေရတာအော်စတြေးလျနိုင်ငံကနေဒါနိုင်ငံဒဏ္ဍာဟာယနိုင်ငံသူတို့နိုင်ငံရဲ့အကြီးအကဲကြီးကျွန်တော်တို့ဘယင်မကြီးအဲ့ဒီအုပ်စုနယ်ကိုသူတို့နေနေတာဘာဖြစ်လို့ကောင်းကြီးလို့ပေါ့ကဘာကြီးကိုအုံနောက်တာတဲ့လူကစားတာအုံနောက်နဲ့အုတ်ချုပ်တာအုံနောက်နဲ့ဥပဒေထုတ်တာအုံနောက်နဲ့အဲ့ဒါပါလေပညာပညာသားတဲ့လူပါစားတာအဲ့ဒီအုံနောက်နဲ့ပညာနှစ်ခုကိုကစားသွားတာလူမိုက်ကကြတော့လက်နဲ့အာကိုတာအဲ့တော့ကျွန်တော်တို့ဒီအုံနောက်နဲ့ပညာကိုကျွန်တော်တို့တအားစဉ်းစားရင်နော်နိုင်ကုန်နိုင်ပါနိုင်နေပြီသားဦးတကဘာလုံးမှာရောက်နေတဲ့ပညာတက်နေတဲ့မြန်မာနိုင်ငံသားတွေအဲ့ဒီမှာလာတခြားလူတွေအများကြီးတော်တဲ့လူတွေအများကြီးပွဲတွေမှာအများကြီးအလားပြီးအားလုံးနေကြိုးစားနေကြပြီဦးကျွန်တော်တို့ UK သားမတ်ကြီးဆိုအရင်ချစ်ဖို့ကောင်းတာအရန်ကိုသူကပေါ်ရွေးတာအရန်ပညာတတ်ပညာတတ်သူတို့တွေအားလုံးဥဆောင်မှုတွေပတ်ပေါ်မှုတွေနဲ့အောင်းမြင်ပါကျွန်တော်တို့အောင်းမှုအောင်းမြင်ပါဘာဖြစ်လို့အောင်းမြင်တဲ့လမ်းကြောင်းတွေကိုမြင်နေရပါအဲ့တော့ပြည်ထဲမှာရှိတဲ့ကျွန်တော်တို့နိုင်ငံသူနိုင်ငံသားများကျွန်တော်မိတ်ဆွေများအနေနဲ့ပြည်ထဲမှာမှတ်ထားလိုက်နိုင်ပြီဒါပေမဲ့ကျွန်တော်ပြောသလိုဘာကြောင့်ချက်ချင်းတနေငံလုံးကိုဖုံးနေကြရောမလုပ်လို့ချက်ချင်းအချိန်ကြာနေတာလုပ်လို့လည်းမဖြစ်ဘူးခင်ဗျအဲ့ဒီအဆင့်ကိုမပြတ်တမ်းနေဘူးပြောချင်တာအဲ့ဒါခလီကစားလည်းလုပ်မဘူးခင်ဗျအဲ့ဒါမျိုးအများကြီးပိတ်ဆက်ပြီးမှတနင်္ဂနွေလုံးပုပုညံ့ညက်ကြည်ပြီးတော့စစ်ပွဲတန်းနေခံပြီးရောမှာကျွန်တော်တို့အိုးအိမ်တွေအကုန်လုံးပြက်စီးခံပြီးရောမှာမလူချင်းဘူးကျွန်တော်တို့ဒီသဖာရရနဲ့ရအောင်ယူမှာသဖာရရနဲ့အုံတော့အသာနဲ့ကိုယူမှာအဲ့ဒါမျိုးဖြစ်အောင်ကိုဝိုင်းစူးစားကြမှာစူးစားကြရအောင်မှာဆိုမာလီယာနိုင်ငံကတကယ်အကောင်းဆုံးဥပမာပါဆိုမာလီယာနိုင်ငံဒီကမ္ဘာမှာယနေ့ထိအဖက်ကိုမဆဲနိုင်တော့အဲ့ဒါကဘာဖြစ်လဲတစ်ဖက်ကပြင်းထန်တိုင်းနောက်တစ်ဖက်ကအုံတော့မသုံးတဲ့ခါကျတော့နှစ်ဖက်လုံးအုံတော့မသုံးတဲ့ခါကျတော့တိုက်ပြည်ကြီးပြတ်သွားတာကျွန်တော်တို့ကသူတို့အုံတော့မရှိတိုင်းကျွန်တော်တို့ကအုံတော့အရှိမခံမဖြစ်နိုင်ဘူးပြောချင်တာကအာဃာတတွေအညှိုးတိတ်တွေကျွန်တော်တို့မှာမရှိဘူးကျွန်တော်တို့ဒီအထက်ကအရှနာမှုအနည်းဆုံးပြည်သူတွေတိတ်ကိုက်မှုအနည်းဆုံးကနေပြီးတော့ကျွန်တော်တို့ဒီစူးစမ်းမှာဘာဖြစ်လို့လဲတခုမှပြည်သူတွေဥတရရဲ့အိမ်မှမီးရှို့မခံနိုင်ဘူးပြည်သူတို့ဥတရရဲ့အသက်ကိုမှထပ်ပြီးအဆုံးရှုံးမခံချင်းဘူးဒါပေမဲ့ရှိလာမယ်မရှိဘူးလို့ကျွန်တော်မပြောဘူးအ ਨੇ ဆုံးဖြစ်အောင်စူးစမ်းရပါမယ်ဘာလို့ပြည်သူတွေအသက်တွေသွေးတွေချွေးတွေနဲ့ရှာဖွေထားတဲ့စုဆောင်ထားတဲ့ပတ်စံတွေလုံခြုံရေးတွေပြီးတော့ကျွန်တော်တို့တည်ဆောက်မယ်အနာဂတ်နိုင်ငံတော်ကြီးမှာစိတ်တန်ရာရနေတဲ့ပြည်သူများကိုမဖြစ်စေချင်ဘူးစိတ်တန်ရာမန်တယ်လီမန်တယ်ဟဲလို့ခေါ်တော့စိတ်တန်ရာရနေတဲ့ပြည်သူများအနေနဲ့ကျွန်တော်တည်ဆောက်မယ်နိုင်ငံတော်ကြီးမှာအများကြီးအခက်အခဲဖြစ်မှာပြည်သူတွေအားလုံးစိတ်တက်တက်ကြွနေတာပဲလူချင်းနေပြည်သူတွေအားလုံးစိတ်ကြံရရနေတာကိုမဖြစ်စေချင်ဘူးပြည်သူတွေစိတ်အားညှိုးနေတာကိုလည်းမဖြစ်စေချင်ဘူးပြည်သူတွေစိတ်တက်ကြွနေနိုင်မယ်ဆိုတာပဲပြောဒါပဲကျွန်တော်ဒီအားလုံးဒီတကယ်လုံနိုင်တဲ့လူတွေကပူပေါင်းလုပ်ပေးတာပါကုညီတဲ့လူကကုညီပါထောက်ခံတဲ့လူကထောက်ခံပါအားပေးတဲ့လူကအားပေးပါပြီးတော့အနာဂတ်နိုင်ငံတည်ဆောက်ဖို့အတွက်လည်းအေးအေးဆေးကိုယ့်ရဲ့အင်အားတွေချွေတာတဲ့လူလည်းချွေတာတာကိုနိုင်ငံကြီးကိုပြန်လဲတည်ဆောက်အောင်ပါပြန်လဲတည်ဆောက်မှုတွေမှာကျွန်တော်တို့ဒီစနေကြီးအပြောင်းလဲတစ်ခုမှာကျွန်တော်တို့အငင်းကုန်ကြီးအများကြီးဖြစ်ကြမှာအဲ့ဒီချိန်မှာကျွန်တော်အာပေါအောင်ငင်းကြရလိမ့်မယ်ဒါပေမဲ့အဲ့ဒီငင်းကုန်မှုတွေအားလုံးဒီဘသူကမှလည်းအရင်မယူဘူးအဲ့ဒီငင်းကုန်မှုတွေအားလုံး dialogue တွေအားလုံးကနေကျွန်တော်တို့ဘုံတဘုံကြည့်ချက်နဲ့တိုင်းပြည်ကိုအနာကက်ကိုရှေ့သူကိုခြေတက်တော့မှာအဲ့ဒီချိန်ကျရင်ငင်းကြရမှာခဏတော့ကိုယ့်ရဲ့အယူဝါဒတွေကိုယ့်ရဲ့ပါတီဆွဲတွေအကုန်လူမျိုးဆွဲတိုင်းပြည်ဆွဲဘာဆွဲအများဆွဲအကုန်ပေးငင်းမှာငင်းကြ